တနိုင်ငံလုံးအနှံ့အမျိုးသိန်းစကန်သိန်းတိုက်ပွဲတွေမြိုင်ဆိုင်နေချိန်မှာပဲမွန်ပြည်လုံးရဲ့ကို့ကျမကိုဖန်တီးခွင့်ရရှိရေးစစ်ကောင်စီကိုအပြည့်ပြတ်ချိန်မုံပြီးလူထုအတွက်ဆက်လက်တိုက်ပွဲဝင်သွားမယ်လို့မွန်တော်လှန်ရေးအဖွဲ့အစည်းနှစ်ရက်ကပူးတွဲကြေညာပါတယ်။စစ်အာဏာသိမ်းကာလမှာမွန်လူမျိုးကိုးစားပြုလက်နက်ကိုင်တော်လှန်ရေးတပ်ဖွဲ့အဖြစ်ဖွဲ့စည်းတဲ့မွန်ပြည်တော်လှန်ရေးတပ် MSRF ကမွန်ပြည်ဖက်ဒရယ်ကောင်စီရဲ့နိုင်ငံရေးဆီရေးဦးဆောင်မှုကိုခံယူပြီး မွန်ပြည်တပ်အဖြစ်ရက်တည်သွားမယ်လို့ဒီဇင်ဘာ25ရက်နေ့မှာပြည်သူလူထုကိုအသိပေးလာတာပါမွန်ပြည်တော်လှန်ရေးတပ် MSRF ပြောရေးဆိုခွင့်ရှိသူနိုင်ငကားကမွန်ပြည်ဖက်ဒရယ်ကောင်စီနဲ့မိမိတို့တက်ရည်မှန်းချက်ဟာတတ်ထက်တည်းဖြစ်နေတဲ့အတွက်မွန်ပြည်လုံခြုံပြည်သူကိုကိုစားပြုတ်တဲ့တပ်အဖြစ် MSFC ရဲ့နိုင်ငံရေး CEO ဦးဆောင်မှုအောက်ကနေလှုပ်ရှားသွားဖို့ဆုံးဖြတ်ခဲ့တယ်လို့တနင်္လာနေ့ကိုပြောပါတယ်မွန်တွေရဲ့ကို့ချမာကိုဖန်ဒီပိုင်ခွေးနဲ့ ပြင်းတဲ့ကိုပိုင်ပြာတန်းခွေအာနာ၃ရက်လုံးကိုကြေသုံးနိုင်ဖို့ဆောင်ရွက်နေတာရှိတယ်။ဒီလုံဆောင်မှုတွေရည်မှန်းချက်တွေဟာကျွန်တော်တို့ MSRF တက်ရဲ့ရည်မှန်းချက်လုံဆောင်ချက်တွေနဲ့တထပ်တည်းဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့နိုင်ငံရေးဥဆောင်မှုကော်မတီတရက်အနေနဲ့ကျွန်တော်တို့လက်ခံတာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့တက်ကဒီမွန်လူမျိုးတစ်မျိုးတည်းကိုအခြေခံနဲ့တက်မဟုတ်ဘဲနဲ့မွန်ဒီပီတပီလုံးရဲ့ အပီဒူကိုကိုစားပြုတဲ့တက်ဖြစ်နေကျွန်တော်တို့ MS FC အောက်ကနေပြီးတော့နိုင်ငံရေးဥဆောင်မှုဟိုစီးဥဆောင်မှုအောက်ကနေပြီးတော့ကျွန်တော်တို့လှုပ်ရှားသွားဖို့ကျွန်တော်တို့ဆုံးဖြတ်ခဲ့တာဖြစ်ပါရယ်ခင်ဗျာ။မွန်ပြည်တော်လန်ရေးတက် MSRF ဟာစစ်အာဏာရှင်နဲ့အာဏာရှင်မှန်တမျှကိုတိုက်ဖြတ်သွားဖို့နဲ့ဖက်ဒရယ်ပြည်ထောင်စုကြီးတည်ဆောက်သွားဖို့စစ်အာဏာသိမ်းမှုအတွင်းပေါ်ပေါက်လာတာဖြစ်ပြီးတခြားသောတော်လန်ရေးအင်အားစုတွေနဲ့မဟာမိတ်ဖွဲ့ပြီးစစ်ကောင်စီတက်ကိုတိုက်ခိုက်နေတာပါ။ တဲ့ချာတော့မဟာမိတ်အဖွဲ့တီမွန်ဒီတာအတွင်းရှိတော်လန်ရေးအင်အားစုတွေကလည်းမွန်ပြည်ဖက်ဒရယ်ကောင်စီရဲ့တပ်အနေနဲ့ဖြစ်စေဒါမှမဟုတ်မဟာမိတ်တပ်အနေနဲ့ဖြစ်စေရပ်တည်ပြီးစစ်ကောင်စီကိုတိုက်ခိုက်ချိန်မုံသွားဖို့စီယုံတော့မှာဖြစ်တယ်လို့မဟာမိတ်မဖွဲရသေးတဲ့ဒေသတွင်းတော်လန်ရေးတပ်ဖွဲ့တွေကိုလည်းအလားတူစီယုံတော့မယ်လို့လည်း၎င်းကဆိုပါတယ်မွန်ပြည်ဖက်ဒရယ်ကောင်စီ MSFC ပြောရေးဆိုခွင့်ရှိသူနိုင်မွန်ဆိုင်ကလည်းမွန်ပြည်တော်လန်ရေးတပ်ကိုဖက်ဒရယ်ယူနီယံရဲ့ပြည်내တပ်တပ်အနေနဲ့လှုပ်ဆောင်တော့မယ်လို့တိုင်တန်းကိုပြောပါတယ် MS အရဗျာရက်ပြည့်ရတော့ကျွန်တော်တို့ညှင်းဆုံးကုညီဆောင်ရတော်မဲလို့ပြောကြချင်းပါတယ်နောက်ပြီးတော့ဒီ MS အရက်ကလည်း Federal Unit ရဲ့ဒီပြည်နယ်တတ်တတ်နေနဲ့ရက်ပြည့်သွားဖို့ဆောင်ရွက်တော့မှာဖြစ်ပါတယ် MSFC နိနေရတော့ဒီမွန်တမျိုးသားလုံးပဲဖြစ်ဖြစ်ပေါ့နော်ဒီမွန်ပြည်နယ်တစ်ခုလုံးပဲဖြစ်ဒီတော်လရေးမှာဆောင်ဆောင်မှုမှန်ပါဝင်ဖို့ကျွန်တော်တို့ဆောင်ရွက်နေပါတယ်အဲ့ဒီဆောင်ရွက်တဲ့အခါမှာလည်းဒီ MS အရတဲ့ဟိုနော်အဲ့ဒီ တပ်ကိုပင်နိုင်ကျွန်တော်တို့ထားပြီးတော့မှကျန်တဲ့တွန်လရင်ရာဇဥတည်နေကျွန်တော်တ e, ို့မဟာမိတ်ဖွဲ့ပါတော့မဟာမိတ်ပုံစံန e ဲ့ကျွန်တော်တို့ဆောင်ရွက်တော့မှာဖြစ်ပါတယ်စစ်ကြောင်းတွေမှာလည်းဒါပါဝင်သွားဖို့ရှိပါတယ်မွန်ပြည်တွန်လရင်တပ် MSRF ကမွန်ပြည်ဖက်ဒရယ်ကောင်စီ MSFC ရဲ့နိုင်ငံရေးစီရေးဦးဆောင်မှုနဲ့စစ်ကောင်စီကိုတိုက်ခိုက်ချိန်ပုံးသွားမှာဖြစ်ပြီးစစ်ရေးဆင်ရလိုအပ်ချက်တွေကိုမွန်ပြည်ဖက်ဒရယ်ကောင်စီ MSFC ကတာဝန်ယူဖြည့်ဆည်းသွားမယ်လို့ပူးတွဲကြေညာချက်မှာဖော်ပြပါဗျာ နိုင်မွန်ဆိုင်ကားတော့လောလောဆယ်မှာစီကြီးလိုအပ်ချက်တွေကိုအများကြီးထောက်ပံ့နိုင်အောင်မဟုတ်ပေမဲ့လိုအပ်တဲ့ရိက္ခာတွေအသုံးအစေးတွေတက်ဖွဲ့ဝင်တွေရဲ့မိသားစုကိစ္စတွေကျမကြီးစေကုသအရေးအတွက်လိုအပ်တဲ့အကူအညီတွေကိုအ мян စောထောက်ပံ့ပေးသွားမယ်လို့ဆိုပါတယ်ဒါအပြင်တခြားသောလက်နက်ကောင်တော်လန်ရဲ့အဖွဲ့အစည်းတွေအရင်နဲ့လဲမွန်ဘီဖက်ဒရယ်ကောင်စီနဲ့ချိတ်ဆက်ပြီးစစ်လက်နက်ပစ္စည်းတွေမဆိုင်တဲ့ရည်ဒီကြီးအတွက်လိုအပ်တဲ့ရိက္ခာထောက်ပံ့မှုတွေကိုပတ်မို့ကူညီပေးလို့ရတယ်လို့သူကအတည်ပေးပါတယ် မွန်ပြည်ဖက်ဒရယ်ကောင်စီအနေနဲ့အနာဂတ်ဖက်ဒရယ်ပြည်ထောင်စုအတွက်မွန်ပြည်ကိုစားပြုတိုင်ရင်သားအလုံးပါဝင်တဲ့ပြည်နယ်ယူနစ်တခုပေါ်ပေါက်လာဖို့ဆွန့်ဆောင်တည်ပြီးပြည်သူတွေပူးပေါင်းပါဝင်ချောက်ဖို့ကိုလည်းတိုက်တွန်းထားတာပါစစ်အာဏာသိမ်းပြီးတဲ့နောက်ဖွဲ့စည်းထားတဲ့မွန်ပြည်ဂျကလာပူးပေါင်းဆောင်ရွက်ရေးကော်မတီကလည်းမွန်ပြည်ဖက်ဒရယ်ကောင်စီအဖြစ်အခုနှစ်စံပိုင်းမှာအသွင်ပြောင်းခဲ့ပြီးအမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီမှဝန်ကြီး၃ဦးနဲ့အမျိုးသားညီညွတ်ရေးအတိုင်းပင်ကံကောင်စီ NUCC မှကိုယ်စားလှယ်၃ဦးပါဝင်နေပါတယ် လွန်ခဲ့တဲ့ရက်ပိုင်းအတွင်းမွန်ပြည်ဖက်ဒရယ်ကောင်စီဝင်အန်ယူဂျီရဲ့ဒုတိယကော်委ဝင်နေကောင်းရကရင်းညွန့်နေတဲ့တောင်းပိုင်းမှာရှိတဲ့မွန်ပြည်ဒေါ်လန်ရိတ်တက် MSRF အပါဝင်ဒေါ်လန်ရိတ်မဟာမိတ်တက်ဖွဲ့တွေထံပရမောင်းစုံအကျင့်တွားရောက်သိဆုံးပြီးစစ်စီရေးကြဆီဆွေးနွေးခဲ့ကြပါဗျာ